Timmy Wee， 你老爸，今天我听你家做黑车比较麻烦吧？哎，今天毕业的那夜、冬夜，特别老个，毛了面，我陪你。องโนเนี่ยฉะดาบ่เนาะไอ้ห่าโหจรเราโมละเมียนมาแล้วบลูขอเลยบาญาဆိုပြီးတော့ပြောနေကြတယ်ဒါပေမဲ့ကျွန်တော်ဘလူခေါ်တာတော့ကျွန်တော်မသိဘူးဗောเนาะကျွန်တော်ကစားပဲစားတတ်တာကျွန်တော်တို့အိမ်ရာဟင်းချက်နီးလေးပေါ့မောละမြိုင်องโนเนี่ยအဖေနဲ့ချက်သေးကိုကျွန်တော်ကချက်ပြသွားမှာဖြစ်ပါတယ်အဲ့တော့ဒီဟာလေးကိုချက်ကြည့်ပြီးတော့အိမ်မှာခလေးတွေပဲကြွေကြွေအိမ်မှာပဲဆဆငဖေဟင်းကိုရိုးရိုးခင်းခြင်းနည်းနဲ့ချက်တာပဲစားနေရပြင်းလာပြီဆိုလို့ရှိရင်ကျွန်တော်တို့မော်လမြိုင်ကငဖေနဲ့အုံနုံနဲ့ချက်တာလေးကို like ချက်စားကြည့်ပါလို့အရင်မခတ်ပါဘူးလွယ်လွယ်လေးပါအားလုံးပဲ like ပြီးကြည့်ရှုပြီးအိမ်မှာချက်စားကြည့်ပါအောင်ခင်ဗျာပါမယ်ဆဆချင်းကျွန်တော်ကငဖေလေးကိုအရေကုန်လေးတင်းသွားအောင်လုံးကြော်လေးကြော်ထားပါတယ်ခင်ဗျာပြီးတော့အုံးသီးချက်လေးကြိုချက်ထားပါတယ်ဒါကအုံးသီးတလုံးကိုတုံးထားတဲ့အုံးသီးချက်ဖြစ်ပါတယ်အုံးသီးတလုံးကိုဒီလိုအုံးသီးချက်ဖြည့်အောင်ချက်ဖို့ဆိုတာအချိန်ကြာတဲ့အတွက်ကျွန်တော်ဒီဗီဒီယိုလေးမရက်ခင်ကနေစပြီးတော့ကြိုချက်ထားလိုက်ပါတယ်အားလုံးပြီးွားရင်တော့ကျွန်တော်ကြက်သွန်အဖြူအနီးထောင်းထားပါမယ်ပြီးွားရင်ဒေအိုးကိုမီးဖို့ပေါ်တင်ပြီးစီထည့်ပါမယ်စီပူလာလာနဲ့ကြက်သွန်အဖြူအနီးကိုစီတက်မှာဖြစ်ပါတယ်ကျွတ်တုံလေးနည်းနည်းမွေးလာပြီဆိုတာနဲ့ကျွန်တော်တို့ချက်ထားတဲ့အုံးစီချက်ကိုထည့်มาဖြစ်ပါတယ်အုံးစီချက်ထည့်ပြီးွားတာနဲ့ကျွန်တော်တို့ငဖဲအသားတင်းအောင်ကြော်ထားတာလေးထည့်มาဖြစ်ပါတယ်ငဖေထည့်ပြီးွားတာနဲ့ကျွန်တော်တို့ဒီငဖေလက်ကြံပေါ့နော်ငဖေကိုထုထောင်းထားတဲ့လက်ကြံအရည်လေးထည့်ပြီးတော့ကျွန်တော်တို့စက်တင်มาဖြစ်ပါတယ်အရည်ထည့်ရခြင်းအကြောင်းကတော့ကျွန်တော်တို့ဒီအုံးစီချက်ရအရတာကကျွန်တော်တို့ငဖေအသားရည်တွေကိုဝင်သွားပြီးတော့မှမွှေးလေးနဲ့ပိုစားကောင်းအောင်ဖြစ်ပါတယ်ကျွန်တော်တို့ဒီထဲမှာစားတွေတကြားတွေစက်သားမုန့်တွေထည့်လို့လည်းရပါတယ်ခလေးတွေကြိုက်တယ်ဆိုလို့ရှိရင်တကြားလေးနည်းနည်းထည့်ပြီးတော့ကျွန်တော်တို့သုံးဆောင်နိုင်ပါတယ်ကျွန်တော်ကတော့ဒီငဖေထူထောင်းတဲ့နေရာမှာတတိယအရာတာဝင်အောင်စားတွေတကြားတွေမင်းမုတ်တွေနဲ့ထူထောင်းပြီးတော့ကျွန်တော်ငဖေကိုလုံးကြော်လေးကြော်ထားတဲ့အတွက်ကျွန်တော်တို့ထပ်မထည့်တော့ပါဘူးအားလုံးရွားရင်တော့ရေခမ်းသွားပြီဆိုတာနဲ့ကျွန်တော်တို့စပြီးတော့သုံးဆောင်လို့ရပါပြီအုံးစီချက်ကတည်ထားတဲ့အချိန်မှာအမြုပ်တွေထွက်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်အမြုပ်လေးငြိမ်သွားပြီးတော့မှကျွန်တော်တို့ပကံထဲထည့်ပြီးတော့သုံးဆောင်လို့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့မော်လမြိုင်လက်ရာဖြစ်တဲ့ငဖေနဲ့အုံနိုးနဲ့ငဖေနဲ့အုံသီးနဲ့ချက်ထားတဲ့ငဖေအုံးစီချက်ဟင်းမဲ့ဖြစ်ပါတယ်ခင်ဗျာသုံးဆောင်လို့ရပါပြီအခုဆိုလို့ရှိရင်တော့ကျွန်တော်တို့မော်လမြိုင်ကငဖဲနဲ့အုံနုချက်လေးရပြီဖြစ်ပါတယ်ဒီဟင်းလေးရလေးရတော့ခလေးတွေလည်းကြိုက်မှသိကြပါတယ်ကျွန်တော်တို့ခလေးကြိုက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီဟင်းချက်တဲ့အချိန်မှာစကြားလေးနည်းနည်းလေးပို့ထည့်လိုက်တာနဲ့ချိုချိုလေးနဲ့စားလို့ကောင်းတဲ့ဟင်းတစ်ခွက်ဖြစ်ပါတယ်ကျွန်တော်အုံးလေးတစ်လုံးသုံးပြီးတော့ကျွန်တော်ချက်ထားပါတယ်တကယ်လို့မြန်အုံးစီအချက်ကိုပို့ပြီးတော့များများလေးလိုချင်တယ်ဆိုလို့ရှိရင်ဒီမှာအုံးသီးနှလုံးသုံးလို့ရပါတယ်ကဲကျွန်တော်ကတော့ထမင်းပူပူဟင်းပူပူလေးနဲ့ထင်းမိခွေလေးနည်းနည်းတော့မြည်လိုက်ပါအောင်မယ်ခင်ဗျာကိုချက်ကိုစားကိုကောင်းပါတော့ကျွန်တော်အုံးစီချက်ကိုကြိုပြီးတော့ချက်ထားရရချက်ကတော့အုံးစီချက်ကဟိုဒီအုံးစီကိုအစီပတ်အောင်ကြိုဖို့ကအရန်ကြာပါတော့ဟိုဒီဗီဒီယိုထဲမှာရိုက်ပြနေလို့ရှိရင်အရန်ကြာမှာပါဆိုတော့အုံးစီချက်ကိုလည်းကြိုပြီးတော့အစီပတ်သွားအောင်ကျွန်တော်ကြိုချက်ထားရဲငဖယ်ကိုလည်းလုံးပြီးတော့အပေါ်ကအရေးကုန်အသားလေးတင်းဝအောင်လို့နည်းနည်းလေးလုံးကြော်လေးကြော်ထားပါတယ်ထမင်းပူပူဟင်းပူပူလေးနဲ့အုံးဒီချက်လေးနဲ့ထမင်းနဲ့ငဖယ်လေးနဲ့စားလိုက်အောင်တော်တော်လေးကိုထင်မိကွေးဖြစ်မှာပါအဲ့တော့အနောက်နေကြလို့ရှိရင်ကျွန်တော်တို့မော်လမြိုင်လက်ရငဖယ်နဲ့အုံးနုချက်လေးကိုချက်စားကြည့်ပါပိုပြီးတော့ထိထိမိမိကူကူနဲ့ချိုချိုလေးနဲ့စားလို့ကောင်းမှာဖြစ်ပါတယ်ကျွန်တော်တို့ဟင်းအဆက်တွေဟင်းအချင်တွေစားနေရတယ်ရိုးလာပြီဆိုလို့ရှိရင်ဒီလိုအုံးတီချက်လေးနဲ့ချက်စားကြည့်ပါလို့အကြံပေးပါတယ်လုံးမဲ့ထိမိကွေးလက်ရာကိုလိုက်ပြီးတော့ချက်စားကြည့်ပါအောင်ခင်ဗျတတပါ